ไกลกุจิงาโรท่านจีอิริยาบถเพียงชุมมาบวมยาอาทุจยามะเฉิงผิดแต่เปรตยามะท่านจาติมีมาชื่อสวาปุบากิสังหาบาสังเวยไลใจอาอาลงไลสุยาอาตะบีดาโดติขันธางาบา ယုံနာနှပါတို့ကိုမြတ်စွာဘုရားသခင်ကိုရောမြတ်ကြီးနဲ့ကျေးဇူးတော်ရှင်အဂမဘန္တိတာမောကောဆရာတော်ဘုရားကြီးအား လူတန်းပါဤအရှင်ဘုရားတပိတော်သည်မိုင်မဲတွေ့ဝေခဲ့သည့်အလျောင်ဆရာမိပါခမွန်ကြီးဆေပါပုဂ္ဂိုလ်သူများတို့အပေါ်၌ကံတော်မှာတို့ဖြင့် ยมมามิติสิตาโพอปิตุมาปยอกปาสิจิอจุงาก้าวมาวนชะกระบาอิอศีเมยาตะมีดาติเสบวะ ยะกุบวายุปิฏฐะเมยทานะติลาสะโตปุโตโตติตะบีโรอโลชิอะโตมะโพนิพพังโกยาจินยาจินอะจุงงา เมียนซวาเจตุปิบาสิตะติเจตุปิบาสิตะตินัมยะนะกานะบ้องเนชีชีตะเมียตะชีตะตวาอนันตะโตติเปมติยะมะชี ธรรมฉันทาสิจาบาสิธรรมฉันทาสิจาบาสิตะบิดาติบวชมะสวาขันธาเป็จจุยเตกะยาติบวชด้วยญาณละเลมิยะคุบวช မတေခင်အတေမဟုခင်ညာဦးအောင်တရားတော်ကိုကျူစာအထုတ်ပါတော်မူအရှင်ဘုရားကမ္မဌာနမေဘန္တေ ဝတ္တဒုက္ခတောမောသနတာယဂန္တေရှင်မြတ်ဗျာမေမာကံသတိတော်တို့ဤတန်တာရဝတ္တဒုက္ခတောတန်တာရဝစီယအပေါင်းမှာ မောဇနတာယဇလတမြောက်ပါရခြင်းအကျုံငါဇလတမြောက်ပါရခြင်းအကျုံငါကမ္မဌာနမဉ္ဇဘုပ္ပနိဗ္ဗာန်ရောက်ကြ
kāṁ saṁ pīnta kamatāntayāgu tētā karunā sheshu pētana dhāmu vāsyambhaya ngādi mauchyāde อเฉยไม่ดาลุราติงาติมอชะเตยามิอเฉยไม่ดาลุราติอเตมหุเกญญาอูอาเตยาโร ชูซาเมยะวาเมอาทุจะเมสุดะอะไดมิมิรุเยอิริยาปุคคุจาศีลิเมสวาถ่ายไหนดออิริยาปุคคุจิตุยองชวยปิรอถ่ายทาไล่จายะอองบาลังกาอาปองสิทธะวะอุสงกายังปณิฏายะ ปริมุขขันตะเตอุปัฏฐะเปตวาสุตะปาลีดอเนอนีอมยุตามะปิกะตะมะเลนกวยไทลอมยุตะมีมะปิกะตะมะเลนกวยลุกะกวยดุตุลุกะดุตุกะสะมะสิบาโกตะมะเลนกวยเดเนียมาฉิตะลงตะคุณะตะคุณทะมะเนสินเน ขาดิบิลิถ่ายทายะบาเลยขาดิบิลิถ่ายทาขาบ่เผ่าเผียงกะเลทาลุ่แลไม่เผ่าเนปอกมันมันนี่ปอกอุก้องก็แลชิดๆเตะๆกะเลทาเวขายคงนี่แมะซื่อยังขยุตะคุณะตะคุท้านทายะดุลุผิดแต่ เวรณาก็ลุ่ยอยู่ตะลุผิดตัดไปเลยตริฐาอูกองนี้ก็ชื่อว่าไซด์มันนี่สินเนี่ยนอกก็แลลั้นมันนี่สินเนี่ยเบบี้เวยาก็แลซ้อมมันนี่สินเนี่ยอูกองนี้ชื่อว่าไซด์นี่เปลี่ยนเนาะแล้วเป็นที่หน้าเมตตาสุดะไงนี้แหละกิเลสตาก็ไผ่ขอตะลุผิดตัดไปเลย อะไรสักจอดีตัดลามะนาลามะอ่องลามะจีบ้องดีตัดลามะเวทนาก็ลุอยู่ตะลุผิดมาสุรุปูก้องก็ชิดตุชุเตะเดะกะลิตาเปชิโอแลใส่มะนิสินะนอกก็แลลามะนิสินะเบบี้เวยาก็แลซ้อมมะนิสินะชิดตุชุเตะเดะกะลิตา မျက်လုံးကိုစင်ငယ်မြတ်မိတ်တာတင်းကြက်နေအောင်ပြိမထားနဲ့မျက်လုံးတင်းကြက်နေအောင်ပြိထားရင်ကြာတော့မျက်ကြောတွေဟာနားလာမယ်ကျင်းလာမယ်အောက်လာမယ်မျက်ရည်ပူတွေထွက်လာမယ်အေးဒါကြောင့်အာကာသအလင်းရောင်တွေကွဲရောင်များအသာလေးမိတ်တာဘယ်ဘက်လက်ကိုအာကာသညာဘက်လက်ကိုအပေါ်ကတင်း လက်မှတ်တစ်ခုချင်းစိတ်ငြိမ်းမြတ်တည်တာတောမထားနဲ့ဖိမထားနဲ့စိတ်ကိုတင်းမထားနဲ့စိတ်တင်းရင်ရုပ်တင်းတတ်တယ်အေးဒါကြောင့်ဝိပဿနာရှုတဲ့ယောဂီဆိုတာကစိတ်ကိုလျှော့တာစိတ်ကိုလျှော့တာမမပြတပည့်တော်တို့ ท่านจีอิริยาปุคคุရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြအတိုင်းအချိုးစားပြည့်ပြည့်ကျမ်းသာစွာထိုင်ပြီးပါပြီဖုရားဆိုရင်တတိယဥပ္ပတ္ထပတဝါတတိယတတိကိုဥပ္ပတ္ထပတဝါပြထားလိုက်ပါ
တတိလေးထားလိုက်ပါမမဗျာတပည့်တော်တို့ဘယ်ပုံမှာတတိထားမှာလဲဗျာဆိုရင်ဝင်လေလေးကိုမှန်မှန်ကလေးရှုထွက်လေလေးကိုမှန်မှန်ကလေးရှာဝိပဿနာအစအာနာပါနာကဆိုတဲ့အတိုင်းဝင်လေလေးဝင်လိုက်ရင်လည်းအော်ဒါဝင်လေပါလားလို့တိပိလိုက်ထွက်လေလေးထွက်သွားရင်လည်းပဲထွက်လေပါလားလို့တိပိလိုက်မမန်ရှူမမန်ရှာလုံမရှူနဲ့ပြာမများနဲ့ရှာမရှူနဲ့ပြင်းပြင်းကြီးလည်းလုံမရှူနဲ့တူတူလေးလည်းလုံမရှူနဲ့ရှည်ရှည်ကြီးလည်းလုံမရှူနဲ့တဘာဝကြကြလို့ပေါ့မမန်ကလေးရှူမမန်ကလေးရှာအေးရှူရဆိုင်တဲ့အခါမှာလည်းတတိလက်လုံးမရှူမဆိုင်မစင်နဲ့ဝင်လေလေးဝင်လိုက်အော်ဒါဝင်လေပါလားလို့တိပိထွက်လေလေးထွက်သွားရင်အော်ဒါထွက်လေပါလားလို့တိပိအတိကလေးနဲ့ရှူအတိကလေးနဲ့ရှာမမှန်ရှူမမှန်ရှာဒါဘာလို့ညာလဲလို့မေးရင်တမာတိတိထာသမာဓိဘိကဝေဘာဝိထဘိကဝေจิตာจิตမိတို့သမာဓိသမာဓိကိုဘာဝိထရှိဥစွာပွားများကြရှိဥစွာသမာဓိလေးတည်ထောင်လို့ပြောတာဘာဖြစ်လို့သမာဓိတည်ထောင်ခရရတာလဲလို့မေးရင်သမာဓိတော်ယထာဘုတံပဇာနာတိသမာဓိတော်သမာဓိတည်နေတဲ့ယောဂီမသားလေးယထာဘုဒ္ဓံခန္ဓာကပြောသမျှကိုပဇာနာတိဟုတ်တိုင်းမှန်စွာသိရမှာဖြစ်ပါတယ်ဣဒ္ဓာကြောင့်ခန္ဓာကပြောသမျှဟုတ်တိုင်းမှန်စွာသိဖို့ရာအတွက်တမာတိတည်ထောင်ရတာဖြစ်တယ်ခန္ဓာကိုယ်တက်ကဖောက်ပြန်တိုင်းပျက်စီးတိုင်းအမှန်တိုင်းသိဖို့မန္တန်ဆုံးတဲ့ချက်ချနိုင်ဖို့ဆိုတာငိုင်းမိနေရင်ဘယ်လိုလုပ်သိမလဲအာစိတ်တွေပြန့်လွင့်နေမယ်ငိုင်းမိနေမယ်တွေးဝေနေမယ်ထိုင်လိုက်နေမယ်ဆိုရင်ဘလုံးမှခန္ဓာကိုယ်ကဖောက်ပြန်ပျက်စီးတာမပြောနဲ့ဝင်လေမှန်းတော့မသိတော့ထွက်လေထွက်လေမှန်းတော့မသိတော့စေတရာခရောက်ခရဲ့ဖြစ်ဒါကြောင့်တိလနာပရိပုရတိဝိခိတစေတောနေကကောတပ္ပဓမ္မနာပတ္တိလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကတေတိချာချာဆုံးမသွန်သင်ပေးသနာတော်မူတဲ့တတိထာဝရိယဆိုင်ပညာနဲ့ကြည့်မမန်လေးရှုမမန်လေးရှာတတိထာဝရိယစံအေရှုစွာတော့ဖြင့်ဝင်လေဝင်နိုင်တိထွက်လေထွက်တိုင်းတိဝင်လေဝင်နိုင်တိထွက်လေထွက်တိုင်းတိအေအဲ့နဲ့နောက်တစ်ဆင့်တူပြီးတော့ဝင်လေလေးဟာနာတိပြတဲ့ဘလို့ဝင်လာကလေးထွက်လေလေးဟာနာတိပြတဲ့ကဘလို့ထွက်သွားတယ်လေဒါလေးကိုအသားလေးတူတော့စောင့်ကြည့်လိုက်ကြည့်လိုက်တဲ့အခါကျတော့လေလေးဟာနာတိပြတဲ့တိုးဝေထိခတ်ပြီးတော့ဝင်လာတာယောက်ျီတွေ့ပါလိမ့်မယ်ထွက်လေလေးထွက်သွားရင်လည်းပဲနာတိပြတဲ့မှာတိုးဝေထိခတ်ပြီးတော့ထွက်သွားတာယောက်ျီတွေ့ပါလိမ့်မယ်တတိထာဝရိယဆိုင်တတိထာဝရိယဆိုင်ကာယံစပဋိစ္စဖုတ္တပင်စဥပ္ပစတိကာယဝိညာဏံဆိုတဲ့အတိုင်းกายังสะสะละยกฤยะขันธ์กูอจีปอขันธ์กูอจีปออ
အဲ့တော့ခန္ဓာကိုယ်အကြည့်ထဲမှာဆိုရင်နှာခေါင်းအကြည့်လေးဆိုတော့နှာခေါင်းသားလေးတွေဟာဒါကာယအကြည့်ထဲမှာပါတယ်အနံ့ကိုလက်ခံတဲ့နံသောအနံ့၊ပွေးသောအနံ့ကိုလက်ခံတာကနှာခေါင်းအကြည့်နှာခေါင်းအကြည့်ရှိမှလက်ခံဒါကြောင့်နှာခေါင်းသားလေးတွေဆိုတာကကာယအကြည့်အဲ့ဒီကာယအကြည့်လေးနဲ့ဖုဒ္ဓပါယုံဆိုတဲ့လေပေါ့အဲ့လေလေးနဲ့တွေ့လိုက်တဲ့အခါမှာလေလေးကနာသီးပြားတွေကိုတိုးဝေထိခတ်ပြီးတော့ဝင်လာတွေ့လိုက်ဒါကိုပါဠိတော်ကကာယံစပတိစ္ဆဖုဒ္ဓပင်စဥပ္ပစတိကာယဝိညာဏံတိဏံတင်တိဖတ်တော်ဖတ်တပစ္ဆယဝေဒနာတို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဆုံးမတွင်တင်ဩဝါဒပေးတော်မူခဲ့အဲ့တော့လေလေးဝင်လာရင်တိုးပြီးတော့ဝင်လာအေးလေလေးထွက်သွားရင်လည်းတိုးပြီးတော့ထွက်သွားတယ်အိတာယောဂီကတိုးဝင်တိုင်းသိတိုးထွက်တိုင်းသိဝင်လေလေးဝင်လာရင်တိုးဝင်တာတိုးဝင်မှသိပြီအော်လေလေးထွက်သွားရင်လည်းတိုးထွက်တာတိုးထွက်မှသိပြီအေးတိုးနေတာကယုတ်ဤသဘောတိုးမှန်တည်နေတာကနိုင်ရဲ့သဘောတိုးထွက်နေတာကယုတ်ဤသဘောတိုးထွက်မှန်တည်နေတာကနိုင်ရဲ့သဘောဩငါရှူငါဆိုင်တယ်မှမဟုတ်ပဲယုတ်နဲ့လမ်းပဲဒီတိုင်းမှာပဲယောဂီတို့ဘုန်းကြီးတို့ရဲ့ခန္ဓာကိုယ်ရဲ့မှာပထဝီတေဇောအပေါဝါယောဆိုတဲ့ဓာတ်ကြီး၄ပါးအဲ့အတကြီးလေးပါတကုနဲ့တကုတဝိထိခတ်နေတာကအကြောင်းယေခန္ဓာကိုယ်ထဲမှာပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေလှုပ်တဲ့သဘောလေးတွေတောက်နေသဘောလေးတွေတင်းနေသဘောလေးတွေဟိုနေရာကနားသလိုလိုဒီနေရာကအောင့်သလိုလိုဟိုနေရာကကျင်းသလိုလိုဒီနေရာကပူသလိုလိုစသည်အဖြစ်ပူကနဲ့အေးကနဲ့လှုပ်ကနဲ့ညင်ကနဲ့တောက်ကနဲ့တင်းကနဲ့ရာကနဲ့ကျင်ကနဲ့ကြိုက်ကနဲ့ခဲကနဲ့စသည်အဖြစ်အဲ့ဒီသဘောလေးတွေစကနဲ့ရိတ်ကနဲ့မောကနဲ့ဖြတ်ကနဲ့အဲ့လိုပေါ်လာရင်ဩဒါဒါဖောက်ပြန်တာတွေပါလားဒါဖောက်ပြန်တာတွေပဲလို့ဆိုဖြတ်အဲ့ဒီဖောက်ပြန်တာတွေဟာလည်းအလွတ်လွတ်ပေါ်တာမဟုတ်ဘူးလေခန္ဓာကိုယ်မှာဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေထိခာပေါ်လာတာအေးအဲ့ဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုထုတ်တိုးဝေထိခတ်နေတာကအကြောင်းတရားအင်းဖောင်းပြမှုတွေပေါ်လာတာကအကျိုးတရားပေါ်အေးအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားပဲဩတရားထံကစားကမကျင်ဘူးနောက်တော့ကျင်လာတယ်ဩတရားနာကစားကမအောင်ဘူးနောက်တော့အောင်လာတယ်ပူးလာတယ်ထုံးလာတယ်ရတဲ့သဘောလေးပေါ်အဲ့ဒါဘာဖြစ်တာလဲဗျာဆိုတော့ဖောက်ပြန်တာလို့ခေါ်တယ်အေးဒါကြောင့်ဖောက်ပြန်တာကယုတ်ဤသဘောယုတ်ဤသဘောဖောက်ပြန်မှတည်နေတာတွေကနိုင်ရဲ့သဘောဖောက်ပြန်တာကယုတ်ဤသဘောဖောက်ပြန်မှတည်နေတာတွေကနိုင်ရဲ့သဘောသတိထားဝိရိယဆိုင်ပညာနဲ့ကြည့်ဟောယုတ်တော်နန်တော်မှတပါတခြားမရှိပါလားငါနာရငါအောင်နာငါကျင်နာမဟုတ်ဘူးဩဒါဖောက်ပြန်တဲ့သဘောလေးတွေပဲတတိထဝရိယဆိုင်အဲ့တော့ဝိပဿနာရှိတဲ့အခါမှာအရှုခံနှမျိုးရှိတယ်အဲ့ဒီအရှုခံနှမျိုးကမူလကမ္မထာနဲ့ဓာတုကမ္မထာမူလကမ္မထာဆိုတာကဝင်လေထွက်လေအာနာပါနဒါကိုမူလကမ္မထာလို့ခေါ်တယ်မူလကမ္မဌာနမူလဆိုတာကဝိပဿနာအထုံးမဲ့ယောဂီရဲ့အခြေခံအကြဆုံးသောအရှုခံတရားကမ္မဆိုတာကဒါဝိပဿနာအလုပ်ဌာနဆိုတာကတော့အရှုခံတရားပေါ့အဲ့ဒါမူလကမ္မဌာန
ပုစ္ဆလိုက်တော့မူလကမ္မထာန်တဲ့ဝိပဿနာစအထုမယောဂီရဲ့အခြေခံအကြဆုံးသောအရှုခံတရားတနည်းပြောရင်ဝိပဿနာအရင်ဆုံးအာယုံပြုရှုမှတ်ရမယ်အရှုခံတရားကိုမူလကမ္မထာန်လို့ခေါ်တယ်အဲ့လိုဝိပဿနာစအထုမယောဂီရဲ့ အရင်ဆုံးအာယုံပြုရှုမှတ်ရမယ်အရှုခံတရားမူလကမ္မထာန်ဆိုတာဘယ်သူနဲ့ဘယ်သူလဲလို့မေးရင်ဝင်လေနဲ့ထွက်လေပေါ့တတိထာဝိရိယစာဒါကြောင့်မလဲဝိပဿနာအစအာနာပါနာကလို့ဆိုတာပေါ့အဲခန္ဓာကိုယ်မှာခြေဆုံးကောင်းဆုံးဖောက်ပြန်နာမှန်သမျှ ခြေဆုံးကောင်းဆုံးပေါ့လေ။ဖောက်ပြန်တဲ့သဘောလေးတွေပေါ့လား။ပူတဲ့သဘော၊အေးတဲ့သဘော၊လှုပ်တဲ့သဘော၊တောင်းတဲ့သဘော၊တင်းတဲ့သဘော။ဒါအလုံးကိုဂျာတုကမ္မထံလို့ခေါ်တယ်။တခါစိတ်နဲ့ပြောမယ်ဆိုလို့ရှင်။ယောဂီတို့ပုံမလို့ရခန္ဓာကိုယ်မှာပူတဲ့စိတ်၊အောင့်တဲ့စိတ်၊နာတဲ့စိတ်၊ကျင်တဲ့စိတ်။တခါဟာရယဝတ္ထုတွေမှာဆိုရင် ပြန်လည်နေစိတ်ငတ်မိတဲ့စိတ်တွေ့ဝေတဲ့စိတ်ကျင်တဲ့စိတ်မကျင်တဲ့စိတ်ကုသိုလ်စိတ်အကုသိုလ်စိတ်အဲ့တော့ဘယ်စိတ်ကလေးပဲပေါ်ပေါ်လာရင်အဲ့ဒါဂျာတုကမ္မထံလို့မှတ်တာတတိထာဝရိယစိတ်ဝင်လေထွက်လေကမူလကမ္မထံ ခန္ဓာကိုယ်မှာအကြောင်းတိုက်ဆိုင်လို့ပေါ်လာတာမှန်သမျှကဂျာတုကမ္မထာတတိထာဝရိယစိတ်ပညာနဲ့ကြည်လုံးမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့စန္ဒမစန္ဒမမန်လေးရှုမမန်လေးရှာ ရှိဥစွာမူလကမ္မထာတွေကိုရှုနေနဲ့ဝင်လေထွက်လေရဲ့ထိတိယုံနံဓမ္မဖြစ်ဖြစ်ပေါ်အေးရှုတော့ငါဖြစ်တာရှုတဲ့သဘောလေးမရှိတော့တာကပြက်တာရှိုင်းနေတော့ငါဖြစ်တာရှိုက်တဲ့သဘောလေးမရှိတော့တာကပြက်တာအဲ့တော့ရှုတာရှုမှန်းသိရင် ဖြစ်ကိုတည်တာမလို့တမထရှုလို့လဲဆုံးသွားရောရှုတဲ့သဘောလေးမရှိတော့ဩမရှိတော့ပါလားလို့ဆုံးမြတ်ချက်ချရင်အပြက်ကိုတည်တာမလို့ဝိပဿနာနေစဉ်နဲ့အမြတ်ဒုဒ္ဒရာကောင်းတို့ကိုအချိန်ခံကြကြနနဩမရှုတတ်မရှိရလေအောင် တည်တည်ချာချာတင်ပင်းနေခြင်းဖြစ်ပါတယ်တတိထာဝရိယစိတ်အေးထွက်လေလေထွက်လာတယ်ထွက်တဲ့လေဆိုတဲ့ရှိုက်တဲ့လေလေရှိုက်တာရှိုင်မှန်းတီးနေအဖြစ်ကိုတည်တာရှိုက်လို့လည်းပြီးသွားရောရှိုက်တဲ့သဘောလို့မရှိတော့အော်မရှိတော့ပါလားလို့ဆုံးမကြချမ်းနိုင် အပြက်ကိုတည်တာမို့ဝိပဿနာတမထနဲ့ဝိပဿနာအဖြစ်နဲ့အပြက်အရှုခံနဲ့အရှုဉာဏ်တတိထာဝရိယစိတ်ပညာနဲ့ကြည့်မမန်လေးရှုမမန်လေးရှာဝင်လေလေးဆုံးသွားရင်အောင်မရှိတော့ပါလားထွက်လေလေးဆုံးသွားရင်အောင်မရှိတော့ပါလား ဉာဏ်လေးနဲ့ဆုံးဖြတ်ပေးပါတတိထာဝရိယစိတ်အင်းယောဂရုပ်ပမုံတို့ရဲ့ခန္ဓာကိုယ်ပတ်ဝန်းကျင်မှာမှဲ့ချင်ရင်လေနေပူမွေးကင်းတန်းဆိုတဲ့တွဋ္ဌိစရာအာယုန်လေးရှိပါတယ်အဲ့လိုတွဋ္ဌိစရာမှဲ့ချင်ရင်လေနေပူမွေးကင်းတန်းဆိုတဲ့တွဋ္ဌိစရာအာယုန်လေးကယုတ်တရားပေါ့
တပံယောဂီတို့ဘုံမှုတွေရဲ့ဟာတဲ့ခန္ဓာကိုယ်အတ္တဘောကြီးကတနည်းပြောရင်ကာယအကြည်ပေါ့အဲယောဂီတို့ဘုံမှုတွေရဲ့ခန္ဓာကိုယ်ကာယအကြည်ကလည်းရုပ်တရားပါပဲဟိုမဲ့ချင်ရင်လေဆိုတဲ့တွေးတိစရာအပြင်အာယုံကလည်းရုပ်တရားပါပဲအေးအဲ့ဒီအပြင်ကတွေးတိစရာအာယုံတွေနဲ့ယောဂီတို့ဘုံမှုတွေရဲ့ကာယအကြည်ဆိုတဲ့ခန္ဓာကိုယ်အကြည်နဲ့တွေးလိုက်တဲ့အခါမှာကိုယ်ပေါ်မှာလေရားတဲ့သဘောလေးတွေပူတဲ့သဘောလေးတွေစက်တဲ့သဘောလေးတွေအောင့်တဲ့သဘောလေးတွေအေးတဲ့သဘောလေးတွေလေတိုးတဲ့သဘောလေးတွေဒါလေးတွေပေါ်လာတတ်တယ်။အော်ပေါ်လာရင်အဲကိုယ်ကြည့်ပေါ်မှာရားတာလေးပေါ်ပေါ်အောင့်တာလေးပေါ်ပေါ်နာတာလေးပေါ်ပေါ်ပူတာလေးပေါ်ပေါ်စက်တာလေးပေါ်ပေါ်ကျဉ်တာလေးပဲပေါ်ပေါ်အေးပေါ်လာတာမှန်တယ်မြတ်အဲ့ဒါဇာတုကမ္မဋ္ဌာန်းလို့ခေါ်တယ်ပေါ်လာရင်လည်းအဲ့ဒါတချမ်းမဟုတ်ရုပ်လို့ဤဖောက်ပြန်တာပဲအဲ့တော့မူလကမ္မဋ္ဌာန်းလေးကိုရှုနေရင်ကအေးအဲ့လိုခန္ဓာကိုယ်တွေကဇာတုကမ္မဋ္ဌာန်းပေါ်လာရင်လည်းဇာတုကမ္မဋ္ဌာန်းကိုလက်ရှုအဲ့လိုနဲ့မူလကမ္မဋ္ဌာန်းဇာတုကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဇာတုကမ္မဋ္ဌာန်းလှည့်တာရှုမူလကမ္မဋ္ဌာန်းရှုနေနဲ့ဇာတုကမ္မဋ္ဌာန်းပေါ်လာရင်ဇာတုကမ္မဋ္ဌာန်းကိုရှုအလုံးဟာခန္ဓာမှာပေါ်တာကြည့်ပဲအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တိခန္ဓာပတိဘာဒမေဝတိနိဗ္ဗာန်တံဒီခန္ဓာကိုယူကျင်ပြီးတော့မှခန္ဓာကိုကျင်ပြီးတော့မှခန္ဓာပြင်ပက်အာယုံပြုရှုမှတ်တယ်လို့ကတော့ဝိပဿနာမဖြစ်တော့ပါဘူးဝိပဿနာစစ်စစ်ဖြစ်ဖို့ဆိုရင်တော့ခန္ဓာပုံပဲကြည့်ရမှာဖြစ်ပါလေတတိထာဝရိယဆိုင်ပညာနဲ့ကြည့်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့စန္ဒမစွန်းနဲ့တတိထာဝရိယဆိုင်ပညာနဲ့ကြည့်အဲ့လိုမူလကမ္မဋ္ဌာန်းဇာတုကမ္မဋ္ဌာန်းလဲရှုအေးဝိပဿနာရှုတဲ့ယောဂီမှာတရုဏဝိပတကယောဂီနဲ့အာရဒ္ဓဝိပတကယောဂီရဲ့လို့ယောဂီနှစ်မျိုးရှိပါတယ်တရုဏဝိပတကယောဂီဆိုတာညာအားနေတဲ့ယောဂီပေါ့အဲ့တော့ညာအားနည်းတဲ့ယောဂီဆိုတာကထင်ရှားတဲ့ဖြစ်ပျက်ကိုပဲရှုနိုင်တယ်ထင်ရှားတဲ့ဖြစ်ပျက်ဆိုတာကမူလကမ္မဋ္ဌာန်းဇာတုကမ္မဋ္ဌာန်းအဲ့တော့မူလကမ္မဋ္ဌာန်းဝိလေထွက်လေထိတိယုံနံဓမ္မဖြစ်ပျက်ကိုရှုနေနဲ့ဇာတုကမ္မဋ္ဌာန်းလေးပေါ်လာအဲ့တော့ဇာတုကမ္မဋ္ဌာန်းလေးရတာလေးတွေအောင့်တာလေးတွေကျင်တာလေးတွေသူကညာအားကနေသေးတော့အဲ့လိုထင်ရှားတဲ့ဖောက်ပြမှုကိုပဲသူကလှည့်ရှုနိုင်သေးတာကိစ္စမရှိဘူးဒီတိုင်းပဲသွားရမှာပြီးတော့တရုဏဝိပတကယောဂီဆိုတာကသူရဲ့ဖြစ်ပျက်မြင်ပုံကဖြစ်ပျက်တော့မြင်တယ်ဖောက်ပြတာလည်းသိတယ်ပျက်စီးတာလည်းသိတယ်ဒီတကြောင်သူရဲ့ဖြစ်ပြမြင်ပုံကပညာနဲ့တွဲနေတယ်ပညာနဲ့တွဲနေတယ်ဆိုတာကနှဖူးဆိုတဲ့နှဖူးမှာဖောက်ပြန်တာလေးသိတယ်ဟောဖောက်ပြန်သွားတာလည်းသိတယ်ပျက်စီးသွားတာလည်းသိတယ်ဒါမှနှဖူးဆိုတဲ့အမှတ်တညာလည်းနှဖူးဆိုတဲ့အမှတ်တညာလည်းသူသိနေတတိထဝရိယဆိုင်သူပညာနဲ့တွဲနေတဲ့ဖြစ်ပျက်ပေါ့ဥမာစကြပါစို့တော်ကောင်းတို့ရေမူလကမ္မဋ္ဌာန်းလေးရှုနေရင်ကနေတော့မှဥမာလက်မောင်းမှာအောက်နာလေးပေါ်လာတယ်အဲသူအောက်နာလေးပေါ်လာတော့ဖောက်ပြန်တာပါလားခဏနေတော့အောက်နာလေးတက်တာပါအော်မရှိတော့ပါလားသူကဖောက်ပြန်တာလည်းတည်တယ်ပျက်စီးတာလည်းတည်တယ်
ဒါမဲ့သူ့အာရုံမှာလက်မောင်းဆိုတဲ့အတိလေးလည်းသူရှိနေတယ်။အဲ့လိုလက်မောင်းဆိုတဲ့အတိလေးကပညာကိုတည်တာ။ဖောင်းပြန်ပြောင်းလဲသွားတာလေးတွေဖြစ်ပြီးပြတ်သွားတာကိုလည်းသူမြင်တယ်။အမြင်တော့ဝိပဿနာဉာဏ်ဖြစ်တယ်။သို့တော့ပညာနဲ့တွဲနေတဲ့ဝိပဿနာဉာဏ်ဆိုတော့ဒါအားနေတဲ့တနည်းပြောရင်ဉာဏ်အားနေတဲ့ဝိပဿနာလို့တလို့ဆိုရတယ်။ဒါတရုဏဝိပတ္တကယောဂီရဲ့ဖြစ်ပျက်မြင်ပုံပေါ့။ဉာဏ်အားနေတဲ့ယောဂီရဲ့ဖြစ်ပျက်ကပညာနဲ့တွဲနေတယ်။ဒါလေးတတိဌာဝရိယဆိုင်ဒီလိုပဲတွားရအောင်ပါပဲ။ဒီလိုပဲနားလည်နေမှာဒီလိုပဲသိထားမှာဒီလိုပဲဖြစ်ပျက်ကဒီလိုပဲမြင်နေအောင်ပါပဲ။အစကစားယောဂီရဲ့ဒီတိုင်းနဲ့သွားမှာပဲဒါမှားတာမဟုတ်ဘူးဉာဏ်အားနေတဲ့ယောဂီရဲ့ဝိပဿနာဉာဏ်အမြင်ရှုပုံရှုနေရှုခံရှုကြွက်သူထင်ရှားရဖို့လက်ရှုတယ်မူလကမ္မထံကိုရှုနေရင်လည်းဇာတုကမ္မထံပေါ်လာရင်ဇာတုကမ္မထံကိုလက်ရှုအေးဘယ်ကမှထင်ထင်ရှားရှားမပြဘူးဆိုရင်မူလကမ္မထံကိုပြန်ထိုင်အဲ့လိုရှုနေရင်အေးတမာရီနဲ့ပညာတပိပိတပိပိနဲ့လေ့ကျင့်မှများလာတော့ကာယမိမံတမ္မတထပဋိဇာနာထပုဏ္ဏပုဏ္ဏကာယတဘာဝံဝိတိတဝနာဒုက္ခတန်တံကရိတတိတဲ့ဣမံကာယဣခန္ဓာကိုကြီးကိုတမ္မတထဉာဏ်ဖြင့်သုံးသက်လက်ချက်ဆံမှာ။ဟောအဲသုံးသက်တဲ့နေရာမှာလည်းပဲဩအခုခဏလေးဒီလိုမဟုတ်ဘူးနော်တဲ့။ပฏิဇာနာထပုဏ္ဏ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 အချင်းချင်းအဖန်မှန်အထက်ထက်အချင်းချင်းအဖန်မှန်အထက်ထက်နေ့စဉ်ပုံမှန်ကလေးပေါ့ယောဂီတို့ရဲ့ပုံမှန်ကလေးတစ်နေ့ကိုတစ်ချိန်တော့လကောင်းဒါမဲ့တချို့တဏ္ဍာရပုဂ္ဂိုလ်တနေ့ကို2ချိန်လောက်ပေါ့ဗျာတစ်ချိန်ကိုအနည်းဆုံး1နာရီလောက်ပေါ့အဲ့လိုလေအာစိဏကံလေးအထုံးလာတဲ့ဆိုရင်ဉာဏ်ချင်းကဆက်ပြီးတော့တမာရီနဲ့ပညာကအကောင်းလာမယ်အေးအဲ့လိုဉာဏ်ချင်းဆက်ပြီးတော့တမာရီနဲ့ပညာအကောင်းလာတဲ့အခါမှာပฏิဇာနာထပုဏ္ဏပုဏ္ဏกายิตภาวังวิฏฐิตวานะกายิขันธากูရဲ့တဘာဝံပင်ကိုတဘောကိုဟိုပို၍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 အမြင်နေရှင်းလာမှာဖြစ်ပါတယ်ဒါအာစိဏကံပေါ့အာစိဏကံဆိုတာနေ့စဉ်ပုံမှန်ခန္ဓာဉာဏ်ရပွားများအထုတ်ခြင်းလို့ဒိဋ္ဌိရတရထဲရှုတာမဟုတ်ဘူးအေးတရားစခန်းဝင်မှရှုမရတာမဟုတ်ဘူးနေ့စဉ်နဲ့မြပုံမှန်ကလေးပေါ့တက်နေတလားနိုင်ဝက်တက်နေတနိုင်တနိုင်တက်နေတနိုင်အေးတနေ့ကိုတစ်ချိန်ဖြစ်နှစ်ချိန်မဲ့ဖြစ်ဖြစ်ရေးဆွမ်းနိုင်တလားလို့စောင့်ကြည့်လို့အဲ့တော့ဟိုအလုတ်လောက်ပါများလာတော့တရုဏဝိပတ္တကယောဂီဆိုတဲ့ညာအားနေတဲ့ယောဂီကနေပြီးတော့မှညာအားနေတဲ့အမြင်ကနေပြီးတော့ညာအားကောင်းတော့မဲ့လမ်းကြောင်းကိုတက်လာတော့မယ်တနည်းပြောရင်အာရတ္ထဝိပတ္တကယောဂီဖြစ်တော့မယ်ဆိုရင်တမာရီနဲ့ပညာပညာကပို့ပို့ပြီးတော့မှအားကောင်းလာအားကောင်းလာတဲ့မြတ်ဟာရယဝတ္ထုတွေကမဒေကနေဒေကနေဒေကနေဆိုတာကိုသူတိလာအမှန်ဒိတ်ကနဲ့ဒိတ်ကနဲ့ဆိုအမှန်တော့ဟိုအရက်သုံးရွာသုံးစကလုံးနဲ့သုံးမယ်ဆိုရင်တော့ဒါနှလုံးသွေးခုံနှုံးလို့ဒီလိုသုံးရပါတယ်ဒါနှလုံးသွေးခုံနှုံးဆိုတာအရက်သုံးရွာသုံးစကလုံးနဲ့သမုဒိသစ္စာကဒီလိုသုံးတယ်ပရမတ္ထသစ္စာအလုတ်သဘောနဲ့ကြည့်မယ်ဆိုရင်ဒါဒိတ်ကနဲ့ဆိုတာကဖောက်ပြန်တာအဲ့ဒီသဘောလေးမရှိတော့တာကပြည့်စည်တာနောက်ဒိတ်ကနေပေါ်တာကဖောက်ပြန်တာအဲ့ဒီသဘောလေးမရှိတာကပြည့်စည်တာ
Alo dekane paubiane surale wayo daye tobo. Eri wayo dakli polare surale seye ane tabebo. Tanya sejau pito dawayo nano kuwe shide. Anago bidima tangke kandelo surale. Tak palitan nebiom mesuhi tak sedesa wayoyo lokole. Tapi nalung tu ikhun nung suraga lusian tanda mawe pora, ludi tanda mawe pohu, rali terita. Lusian tanda mawe pora, ludi tanda mawe pohu di. Isyare suraga setina niyati loko, loko loka jiwu. Siddhina Siddhya Ndaliye Niyati Sanshokai Oh, Tha Siddha Sanshokta Sudha Tha Siddhaza Vahyo Yudhipo Ita Jam Siddhyao Pshita Dhawaya Nanda Kuhashi Ita Jam Dikne Suraka Phaupyana Khanagurama Dajjili Vashireli Ita Jam Vahyo Dakliga Usamda Phaupyana Ma dekne suraga pahpianna, ari dawali misiraga piatta, nadka dekne suraga pahpianna, ari dawali misiraga piatta, ama dekne, oh dekne suraga piatta, ari dawali aku pobi aku misiraga piatta, nadka dekne suraga piatta, ari dawali aku pobi aku misiraga piatta. Dekne suraga phaupyana, omishita raga piyata, naduku asato raga dekne poraga phaupyana, adabali mishita raga piyata, oh, asato lai, piyata lai, asato lai, piyata lai. Ano yogi rugani, dekne suraga, tineye, ta apshiku tida motamata, ma dekne o, mishita wala, dekne o, mishita wala, alo, mishita wala, mishita wala, alo, Naga nyali ne sumpya cecana ini, epiaku sumpya dahulu, wibatana, oh, teman-teman ada wibatana, titi caca kue bini wale, bersyukur terkugul nyenai nyenai, belum nyi teman-teman, belum nyi wibatana, belum sumpya nyi teman-teman, belum sumpya mau wibatana selalu, cikan caca, nana, titi caca kue bini wale yogi. Trita Uriyasai Ma Degne, Degne, Degne Sura Tilae Oh, Tha Phaupya Narivala Phaupya Narivala Lu Sumya Chachani Ara Tamatha Ma Degne Sura Mishirovala Degne Sura Mishirovala How day? Khanda Galeve Degne Phaupya Lai Pyasivala Naraka Degne Phaupya Lai Pyasivala Ma dekne om misidawala, dekne misidawala, dekne om misidawala. Kanda dece, nyan dece, kanda dece, nyan dece. Arau kanda asih nyan antinya kaite so arau piora. Trita uriasa. Nyan akau me yogiye, mula kematan sura. Hariya wotuye, paupian piasimuga sabale. ญาณอาเนเรโยคีเยมูลกรรมฐานติวินเลถั่วเลทิฏฐิยุคนันธรรมผิดเพญาณอาก้องน้อมเมอาราฏฐวิปัตตกะโยคีเยมูลกรรมฐานติหริยวุฑฺฑเยผ่องเปลี่ยนปัจฉิมุผิดไปตริฐาวริยาสังเออะลุหริยวุฑฺฑเรกะผ่องเปลี่ยนปัจฉิดาเลโกเมนบีโซยิง มาเด็กนั้นอมชิโรวาลาเด็กนั้นอมชิโรวาลาเด็กนั้นอมชิโรวาลาอันนั้นสุพยานีเนี่ยจ้าดูกรรมฐานป่วยเนี่ยจ้าดูกรรมฐานเลี้ยงอ๋อตอนนี้ก็ยาอะไรปล่อยเลยอันนี้ฮาริยาวุฒุกุจีนี่เรียนเนี่ยอัตตาลิลุปิโดผ่องยันผ่องยันเนี่ยนิยาวุญญาลิกาเลลัยอ๋อแต่จังจิตุสิมกุสุรพยาญาตมุติเตสานเนี่ย Tien-sa-pyo-kare-kha-jara-la-mau-ma-poyen-la-mau-ma-shu. Nabhu-ma-poyen-la-mau-ma-shu.
Jau ma po ye jau ma shu. Ta yogi lu a lung. Shuta ao na le ao lo. Ta tamuti tasa ne pyo pi ya la. Ti lo ma ma pyo pi pe na le me le. Oh, yogi lu po ye lu lo ka ya tamma pi ta la wa. Ti kao ti ka ti chi ti le. Kao ka chi le su le ami na ma ne. Ti lo pyo su tong nong la la u kwe. Ti lo ven tong a la po. อะแล้วลำม้ามาปอญิลำม้ามาชุกะลำม้านี้ก็เหมือนไคนาတော့หมอบ่อะนี่มาปอนี่แหละผ่องเปลี่ยนเปียงแลนี่แหละตะโบลิโกชุไคนามาลำม้านี้ก็ชุไคนามาหมอบ่าวถ้าเลิกก็อุทุตริถาไปบ่าตริถาอ๋อจินนาลิปอลาเลยสออ๋อจินจินเนี่ยเนี่ยตาเลยส่องจิไล่ขณะนี้จ้ะรอจินนาลิอ่ะตะตาตัวเราไม่ใช่หรอก จินนงก็ผิดตาจินนะตัวนี้ไม่ใช่ดาก็ผิดตาถ้าคณิกะมรณะส่วนกูผิดกูเป็ดพออันนั้นจารุกรรมฐานนี้ปอลายจารุกรรมฐานก็เลยสิอ๋อเบกามาทีเนชาชาไม่ปะรอกูเปียส่วนเอหริยวุฒุมาเด็กนั้นอ๋อไม่ใช่หรอกล่ะเด็กนั้นอ๋อไม่ใช่หรอกล่ะมาเด็กเนี่ยเด็กเนี่ยสุดาโอยกิโลปมุนเนี่ยขันนาก็ปะบาลิเมหริยวุฒุก็ปะบาลิเม ไอ้เดี๋ยวมาเด็กเนี่ยสุดาวขันนากะพยาบาลเลยไหมชิมชิสุดาวเนี่ยงาสบพยาบาลตรีธาวุริยาสันปัญญาเนจีกุศลเยยกิโลเตียอาทุลาลาเมเนลีเซจอกะวิพยาบาลเลยตรีธาวุริยาสันอ๋อจันชิลีเนี่ยเฉยนี้งาลี ဖြစ်ဖြစ်မမြင်မြင်အောင်ကြိုးစားလိုက်မယ်ဆိုတော့တမ္မပဒံလုံးလာဝရိယကြီးမဆွာထားပေးပါအေးပြန်လည်းနဲ့စိတ်လေးပေါ်လာရင်လည်းအော်ပြန်လည်းစိတ်လေးမရှိတော့ပါလားရှုပေးအပြန်လည်းနဲ့စိတ်လေးလည်းဘမပေါ်မနောမပေါ်မနောမပေါ်ရင်မနောမရှုတတိထဝရိယဆက်စက္ကနစုံငိုင်မိသွားတယ်ဆိုရင်ငိုင်မိတဲ့စိတ်လေးကိုရှုပေးအဲငိုင်မိတဲ့စိတ်ကလည်းဘမပေါ်မနောမပေါ်မနောမပေါ်ရင်မနောမရှု ဟိုရိုင်းသွားတဲ့ယုတ်ကြီးကိုမရှုနဲ့အေးဂျာတုကမ္မထံဆိုတာကိုမပေါ်လာရင်အဲ့ဒါယုတ်ဂျာတုကမ္မထံပေါ့ဟာဒီမနောဆိုတဲ့ဟာရယဝတ္ထုမှာပေါ်လာရင်နံဂျာတုကမ္မထံပေါ့တရိဌာဝရိယဆိုင်ပညာနဲ့ကြည့်တရိဌာဝရိယဆိုင်ပညာနဲ့ကြည့်လုံးမရှုနဲ့ဗျာမမြနဲ့ရှာမရှုနဲ့စန္ဒမစောနဲ့ မမန်းကလေးရှုမမန်းကလေးရှာတတိထဝရိယဆက်အဲအဲ့လိုဟာရယဝတ္ထုကနေတော့မှဒိတ်ကနေမရှိတော့ပါလားဒိတ်ကနေမရှိတော့ပါလားအဲ့လိုမူလကမ္မထံကိုရှုနေရင်ဂျာတုကမ္မထံပေါ်ရင်ဂျာတုကမ္မထံလဲရှုအဲ့လိုရှုနေရင်အာရထဥပဒကတမာရီနဲ့ပညာတကယ်အကောင်းလာတဲ့ယောဂီကြတော့ ခန္ဓာကိုယ်ကဖောက်ပြန်ပျက်စီးတာလေပိုးပြီးတော့အမြင်စိတ်လာတယ်။ဟိုအထိုင်ကြာလာလို့ဖောက်ပြန်မှုပျက်စီးမှုပိုလာတယ်လို့ဒီလိုပြောတာမဟုတ်ဘူးเนาะဒီလိုပြောတာမဟုတ်ဘူး။အထိုင်ကြာလာလို့ဖောက်ပြန်ပျက်စီးတယ်လို့ဒီလိုသွားမယူလိုက်နဲ့။ခန္ဓာကတော့ထိုင်ထိုင်ရက်ရက်လျောင်းလျောင်းသွားသွားဤလေးပါးသောဣရိယာပုတ်တိုင်းမှာနေရာမရွေးဒေသမရွေး အချိန်မရွေးသူကတော့တရရိပ်တမောမတစ်ဖြတ်ဖြတ်နဲ့ဖောက်ပြန်ပျက်စီးတာပါပဲသူတော့ယောဂီတို့ပုံမလို့ကတမာရီပညာကျဲနေတော့မက်ကင်နဲ့စူးစီးထားတဲ့စိတ်မဟုတ်တော့မက်ကင်ကပြည့်ပြင်းထားတဲ့စိတ်မဟုတ်တော့ဘယ်ခန္ဓာကိုယ်ကဖောက်ပြန်ပျက်စီးတာတွေပဲမြင်မှာတော့အခုတော့ တမာရီနဲ့ပညာပေါင်းစပ်ပြီးတော့မှမက်ကင်လေးနဲ့အသာလေးစောင့်ကြည့်လိုက်တော့တမာရီနဲ့ပညာအကောင်းလာတဲ့အမြတ်ကိုနေရာကစကနေဒီနေရာကစကနေစသည့်အဖြစ်ဂျာတုကမ္မထံရဲ့ဖောက်ပြန်ပျက်စီးမှုကိုပို့ပြီးတော့မှအမြင်စိတ်လာ ဂျာတုကမ္မထံရဲ့ဖောက်ပြန်ပျက်စီးမှုတွေပို့ပြီးတော့အမြင်စိတ်လာတယ်။တတိထဝရိယဆိုင်
ပညာနဲ့ကြည်တတိထာဝရိယဆိုင်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့စန္ဒမစွန်နဲ့အဲ့ဒီနေရာမှာဇာတုကမ္မဋ္ဌာန်းလေးပေါ့လို့စကနက်ပေါ့လို့ဩရှုမှတ်ကြံတာရှိတယ်တနေရာမှာဖောက်ပြန်လာပြီအဲ့တနေရာမှာဖောက်ပြန်လို့ရှုမှတ်ကြံတာရှိတယ်ဩတနေရာကဖောက်ပြန်လာပြီအဲ့နဟိုနေရာကစကနက်ဒီနေရာကရစ်ကနက်ဟိုနေရာကမှွားကနက်ဒီနေရာကဖြက်ကနက်ဩတမာရီနဲ့ပညာအားကောင်းလာတယ်အမြဖောက်ပြန်ပျက်စီးမှုတွေပို့ပြီးတော့မှအမြင်စိတ်လာအဲ့ကြောင့်ဟိုညကစကနေဒီညကရစ်ကနေဟိုညကမှွားကနေဟောစကနေရစ်ကနေမှွားကနေပြက်ကနေစကနေရစ်ကနေမှွားကနေပြက်ကနေအပြက်ကလေးတွေကပို့ပြီးတော့အမြင်စိတ်လာဟောတရုဏဝိပတ္တကယောဂီညာအားနေတုန်းကထင်ရှားရာတွေကိုလှည့်ရှုနောက်ဉာဏ်အားကောင်းလာတော့တမာရီနဲ့ပညာအားကောင်းလာတော့အပြက်ကလေးတွေကိုပို့ပြီးတော့အမြင်စိတ်လာဖောက်ပြန်ပျက်စီးမှုတွေပို့ပြီးတော့အမြင်စိတ်လာအဲ့လိုအမြင်စိတ်လာတော့ဓာတုကမ္မဋ္ဌာန်းတွေရဲ့ဖောက်ပြန်ပျက်စီးမှုအမြင်စိတ်လာရင်မူလကမ္မဋ္ဌာန်းကိုပြန်ထိုင်စရာမလိုတော့ဘူးအဲ့ပေါ်ရခန္ဓာကလှည့်ရှုနေရှုရင်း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 နဲ့အစောင့်ကြည့်ခြင်းနဲ့ဖောက်ပြန်ပျက်စီးမှုတွေအမြင်နဲ့စိတ်ပြီးလာတာတွေ့လိမ့်မယ်တတိထာဝရိယဆိုင်ပညာနဲ့ကြည်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့စကနယိကနမောကနပြကနစကနယိကနမောကနပြကနခန္ဓာကရမတရရိပ်တမောမတစ်ဖြက်ဖြက်နဲ့အဲ့လိုမြင်လာပြီဆိုရင်အရင်ကတော့ခက်ကြဲကြဲတုန်းကတော့လိုက်ရှုနိုင်တယ်အဲ့တော့အမြင်နဲ့စိတ်လာတော့အဲ့လိုလိုက်ရပြီးတော့မရှုနိုင်တော့မရှုနိုင်ရင်မရှုနဲ့လိုက်မရှုနဲ့အာဒါပြင်ပြောလို့ကမ္မထံဝင်ရထားသွားမှလည်းမဟုတ်ဘူးယောဂီမိမိရဲ့ဉာဏ်ကလေးကိုလေဟာရယဝတ္ထုမှာပဲထိုင်ပြီးတော့မှခန္ဓာတစ်ကိုယ်လုံးခြေဆုံးခေါင်းဆုံးလို့ခေါ်တာပေါ့တဘာဝအပြည့်နားလဲအောင်ပေါ့အဲ့ကျေးဇူးရှင်မောဂုဆိုရရလည်းပြောတယ်ခြေဆုံးကောင်းဆုံးအတာလေးတာတခါအတွက်ဥလပုလူကြီးတဲ့ခြေဆုံးကောင်းဆုံးကိုခြုံပြီးတော့တာအတာလေးစောင့်ကြည့်လိုက်အတာလေးစောင့်ကြည့်လိုက်တဲ့အခါကျတော့ဟိုနေရာကရေကနေဒီနေရာကစကနေနဲ့မောကနေစကနေရေကနေမောကနေစကနေရေကနေမောကနေစကနေရေကနေမောကနေခန္ဓာကပြနေပြီတဲ့အဲ့တော့တခါအတွက်ဥလပုကအော်ဒါသူ့သဘောတွေပါလားသူ့သဘောတွေပါလားသူ့သဘောတွေပါလားအိုးဒါဒုက္ခသစ္စာတွေပါလားဟုတ်တာဖောက်ပြန်နေတာလေးပါလား။ဟုတ်တာဖောက်ပြန်တော့ဒါသာစောင့်ကြည့်တော့တကားကြွရတဲ့။ဟော။တတိထာဝရိယဆိုင်ပညာနဲ့ကြည်လုံမရှုနဲ့။ဗျာမများနဲ့။ရှာမရှုနဲ့။စန္ဒမစုံနဲ့။မမှန်ကလေးရှု။မမှန်လေးရှက်။တတိထာဝရိယဆိုင်မိမိကိုယ်ပိုင်ဉာဏ်ရအောင်ကြိုးစားပါယောဂီခန္ဓာကိုယ်ရမှာပူနေဣကနဲ့လုတ်နေညင်းနဲ့တောင်းနေစက်နေရှိနေမောင်းနေပြက်နေပေါ်လာ။အော်ဒါသူ့သဘောတွေပါလားသူ့သဘောတွေပါလားသူ့သဘောတွေပါလားလို့မပြတ်တမ်းသာစောင့်ကြည့်ပေးနေပါယောဂီတတိထာဝရိယဆိုင်ပညာနဲ့ကြည်မမှန်ကလေးရှုမမှန်ကလေးရှက်လုံမရှုနဲ့ပြမညာနဲ့ရှာမရှုနဲ့တတိထာဝရိယဆိုင်ပညာနဲ့ကြည်ကိုယ်ပိုင်ဉာဏ်ရအောင်ဆုံးပြီးတော့ဆုံးဖြတ်ပေးပါအာရထဝိပဒကယောဂီဉာဏ်အားကောင်းတဲ့ယောဂီဖြစ်လာပြီဆိုရင်အေးခန္ဓာကိုယ်ရကတရရိပ်တမမတစ်ဖြက်ဖြက်နဲ့ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်နောက်ကညံကလေးအားလည်းပဲအော်ဒါသူ့သဘောတွေပါလားဒါသူ့သဘောတွေပါလားကာယတဘာဝဝိတ္တဝါနာ
Kaya khanna ko jiye. Tabhavan pingu tabhoko. Vidittuvana. Kaya tabhavan vidittuvana. Kaya khanna ko jiye. Tabhavan pingu tabhoko. Vidittuvana. Amandantimi. Unyaga pya pya. Dinyaga sisi. Unyaga yeye. E khanna dukolo. Pugne e gne. Lugne nye gne. Tangne tingne. Sikne ye gne. Mwangne pya gne. Da yeye tamamwa da pya pya. Alu khanna dukolo. Mye labi suye. Oh ta tutubori wala. Tutubori wala. Tadadan tamidan apo kina. Siddhata dimosa mano. Pinyaya priyoga hama. Yogiru da tamma bithare acheha. Minne banya lauta jamaruri. O jane acheh ligo. Ngali. Phipya mamimi aung chusami. Kili da jamakuang. Nyane sumpya che. Mapyatan. Chana aung chusami sure. Tamma bran runa uriyao jimasa thapiva. Tamari ne bhinya dike akang namise. ยิ่งเล่นมากนะพี่ก็เล่นยิ่งเล่นมากนะพี่ก็เล่นสักเล่นยิ่งเล่นมากนะพี่ก็เล่นอะไรตัวบริบาลอะไรตัวบริบาลอะไรตัวบริบาลอะไรกายตัวบ่าวมันวิดีตัวนะกายขันนักกุจิเย่ตัวบ่าวมันปิงกูตัวบ่กูวิดีตัวมันยามาทิ้งทิ้งเนี่ยเนี่ยชิ้นเล่นเนี่ยเนี่ยนี่ล่ะไอ้เจ้าเนี่ยงานเลยพี่เอาตัวอะไรนึกว่าเรา เชิดอะไรตีเปียดอะไรตีอ๋อมิชิโรบาลามิชิโรบาลาโอ้ข้าเจเจรุงาโรมิชิโรบาลามิชิโรบาลาตุลุลิไลดาน้าวจาโรพบยาเปียสีดาโก้ข้าเสกเสกจิมีนาโรขณะตะกุลตะเยเยตะมอมะตะเพียเพียนะมีนาโรอ๋ออาจาโรตุตุบวาลาตุตุบวาลาตุตุบวาลาลุเนียงาเปียวงตัวเลย แต่ไม่มีเอ๋ตมารีเนี่ยปีนี้ผมมาบูติบิโรนี่งาพยองนั่นเนาะกูมีเนี่ยผมมาบูติบิโรมาส่งเนี่ยจะชาละเสียก็เนี่ยแต่ละเนี่ยปีนั้นเนี่ยพยองไรลูกเสียก็ใครลูกดิลุนี่งาแต่ตัวเราหมดกูวันก็กูมีลูกกูวันเนี่ยมีลูกไปไปไหนไหนส่งเนี่ยจะชาละพี่เด็ดตรีท้าอุริยาสัย เออตัวเยี่ยยตัวมามาตัวพี่พี่เนี่ยพบยามพี่สี่นี่แหละตัวบริการตัวทุกข์ที่สาบดีเราโอ้ตัวบริการตัวบริการตัวบริการลูกสมเด็จเจ้าชานี่แหละยังรีกาเมฆาที่สาบโอ้เออลูกสมเด็จมันพี่ดันชานี่แหละตมารีเนี่ยพี่เนี่ยติอากองลูกยามพี่เนี่ยยามพี่เนี่ยยามพี่เนี่ยสุดอ่ะเอ้ยยามเลย เส้นได้เส้นได้เส้นยันฉุนน้องยันสาธุเส้นยันฉุนน้องยันสาธุยันนี้จิตสาธุนี่ดอกยันนี้จิตสาธุนี่เป็นกิเลสตากะเป็นเวงเวียนออกมาดูเอ้ยอันนี้กิเลสตาเวงเวียนมีอะไรกิเลสตาเวนี่ตากูตมุริยาติสาติเร่ลูกคอเร่อันนี้ตมารีเนี่ยปีนี้กันเลยเทกิเลสตากะเลยเวียดอกโอ้อันนี้งานเลยยี่อันนี้งานเลยเอ มีงานเลยนี่อันนี้งานเลยอีเนาะจ้าเราขันน้ำมาปอปาจีเล่บิดอ่ะอีจันนี่แหละตัวบริปอลาราพออ่ะเรากิเลสตาวิลุจินะมาอีละยันจีลุขันน้ำกับปอจีเออะไรนี่เป็นยารักษาสักกิเลสตาเนี่ยอีเด็ดตัวบริบุกุรันตุมีละอะไรนี่ดอดัตเตสาลุกคอราพอ ตรีธาอุริยสัยเอวิปัตนาชูเรศราคะอีขณาภาพยศราสังจีนเนติกุลเลอปวัญญเนขวานิราเตสสากุลเลมีองจูซานิรานุมาฟ้าตรีธาอุริยสัยปิญญาเนจิลุมิชูเนพยามัญญเนชามิชูเนสันดามสันเนมะมังลิชูมะมัง Kaya yogi
bong tu ro gong du yogi ru ta tam ma pi tha de thai chin iriya pau phi su ma bwa mya a thut de a che pi lu twa ba bi tu de chang yogi tu ti mi mi ru ye iriya pau ko tri pran ta ya le ba lak kai tha pi do ta ya phi nyin swa phi piang nai shwe nai cha ba bi yogi a pa tu ro gong du ဒါနာရောနှစ်2564ခုနှစ်မြန်မာရိုးရဲ့ဝါအခေါ်စာတက်ကြေထောင်364ခုနှစ်တော်တလင်းလာဆန်းကိုရနေ့ခရဲနဲ့2024ခုနှစ်စက်တင်ဘာလ3ရက်စနေနေ့ရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်တာယာကုန်းအုပ်စုပရဲကောင်းကျေးရွာရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းတင်းမြောင်တေဓမ္မရန်သည်မဟုတ်ရတာကြောင့်တကြေတွင်၌ စေရင်ချင်းမှပြုလို့အတ္တပထမအကျင့်ဝါရင်းကာလတန်ခါတော်များဆိုင်ရာဘေဆုံးသာသနာပြုဆွမ်းရည်မြင့်ရတရားဓမ္မသင်တန်းနှင့်အချိန်20မြောက်ဓမ္မရန်သည်မဟုတ်ဝိပဿနာ10ရက်အတိတ်ထံအလုတ်တင်အလုတ်ပြီးအထုတရားစခန်းမှကြည့်၏၄ရက်မြောက်သောနေ့ဤ၄ရက်မြောက်သောနေ့ပုတ်တွင်ဖရာမှုရှိသောတန်ခါတော်အရှင်မြတ်တို့နှင့်တကွာတရားဝင်တရားနာတရားတိုင်းတရားအားထုတ်တော်မူကြပေကုန်သော ယောဂိတရောစဉ်အပေါင်းတို့ရဲ့သီလသမာဓိပညာတိခါသုံးရအကျင့်မြတ်ဂုဏ်တို့ကိုအာယုံပြုပြီးတော့အာယုံဆက်နေစနထသောဘောဇဉ်ဆွမ်းမြတ်ပြင်တဏိတာတရာပြုပွင့်ဉာဏ်ရှိပြေကလာရောက်ဆက်ကလူတန်းကြတဲ့တရာကျင့်လင်းပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ကွယ်လွန်သူအနန္တကံဝင်ကျေးဇူးခြင်းဖာကိညီဥစိန်ကွန်အာယေစုရွေးရန်ကုန်တိုင်းဒေသကြီးတောင်ကလာပမြို့နယ်နေ ဥအောင်စောထွန်းဒေါ်ထထဝင်းတာမောင်ကျဲစင်ခမောင်စစ်မင်းခမိသားစုများကနေပြီးတော့လူတန်းဆက်ကပူဇော်ကြခြင်းဖြစ်ပါတယ်အထက်မှာအလူရှင်ကြီးတို့သည်တဏိတာဆွမ်းပုဇနာအာဟာရဒါနအလုငါနဝကမ္မလူတော်ငွေ76နှစ်သိန်းနှင့်အတူတန်ခါတော်များဆိုင်ရာသာသနာပြုဆွမ်းရည်မြင့်ရတရားဓမ္မတင်နှံ၏တဏိတာဆွမ်းအလူတော်အပြင်နဝကမ္မလူတော်ငွေ73သိန်း တပန်3ရက်6လ2023မှာ7ရက်6လ2024တိသစ္စာဉာဏ်ရောက်မဟာသနဓမ္မပြမှတ်တော်ကြံခင်ကျွန်းပါကေတခြင်းအလှူတော်အပြင်ချက်9သိန်းဓမ္မစာရိယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့လျော်ညီတဲ့နဝကမ္မအလှူတော်ငွေပထမအခြေအပြင်ချက်10သိန်းသင်္ကန်းပန်းခြင်းတခြင်းအလှူတော်ချက်9000ဆုစုပေါင်း37ငါးတောင်းချက်တို့ကိုတရားပြုခွင့်ဉာဏ်ရှိပြေလို့လူတန်းဆက်ကပူဇော်တမှုပြုကြမှာဖြစ်ပါတယ်အထက်မှာအလှူရှင်ကြီးတို့သည် တရားစခန်းပွဲရှိတိုင်းရှိတိုင်းတရားစခန်း၌တရားစခန်း၌ကိုပင်မကုသိုလ်ရှင်အာစေနကအပြင်လူတန်းဆက်ကပူဇော်ကြတဲ့ဆွမ်းအလှူရှင်ကြီးများဖြစ်ကြပါတယ်အထက်မှာအလှူရှင်ကြီးများရဲ့ယနေ့ရုပ်ပြုအပ်တဲ့ကုသိုလ်ကောင်းမှုအစူးစူးနဲ့တကွာယောဂီအပေါင်းကုသိုလ်ကောင်းတို့နေ့စဉ်နေ့စဉ်ဆွမ်းနိုင်ရာရာပြုလို့အထုအတော်ဒါနာကုသိုလ်
ဒီကုသိုလ်ကောင်းမှုအဆုစုတို့ရဲ့အဖို့ပါကကိုသုံးဆက်တပုံကျင်လည်နေကြကုန်သောတတဝဝိနည်းအနန္တတို့အားအမြတ်အတန်ပြီးဝေလိုက်ကြရအောင်ကိုင်လိုက်စေရအောင်ဤကုသိုလ်ဘောဂ ဘောဂျင်လီကုံသောဝိနည်းယဒုက္ခိတဒုက္ခိတတဝပေါင်းတို့အားအမြပေးဝေပါကုန်၏အမြရကြပါစေသော Bow down.